ရွာသားအရာရွာသားဒီဒီလုံးနေရွာသားလက်နာခံပြီးအမေမန်းခံတီးမနေနဲ့အဲ့လိုမပြောနဲ့ရှေ့ကပရိသတ်ကငွေကြီးနဲ့ပရိသတ်ကနားထောင်နေတော့ငှားတာတာမဟုတ်ဘူးလို့ခစ်တဲ့ချင်းကိုအဲ့ဒီတူရိယာတွေမပါပဲနဲ့တီးလို့ရတယ်ဘာရေပြန်ပြောသားမှာခစ်တဲ့ချင်းနေဆိုလို့ရှိရင်အဲ့ဒီတူရိယာတွေမပါပဲနဲ့တီးလို့ရတယ်လို့တေချာလားပြောရပါတယ်ဆိုမရဲ့ကဲအမေတို့မတို့ကျွန်တော်ပြောတာမဟုတ်ဘူးနောက်ကဝါမှုပြောတာခစ်တဲ့ချင်းကိုကျွန်တော်တူရိယာတွေမပါပဲနဲ့ဖြစ်အောင်တီးလို့ရတယ်ဆိုရင်ကြားကိုမကြားဘူးလှုပ်ပြဟာအလုံးပါးစပ်နဲ့မပြောနဲ့အလုံးနဲ့တတ်တယ်ဗျတီးဝိုင်းကိုမလိုဘူးကွာတိုင်းတကယ်လားတီးဝိုင်းလည်းမလိုဘူးမင်းတို့တူရိယာလည်းမလိုဘူးဟိုကကောင်နေတယောက်မှမတို့နဲ့တီးဝိုင်းလည်းမလိုဘူးတဲ့ပရိသတ်လှုပ်ပြတယ်ကဲလို့ခစ်တဲ့ချင်းဖြစ်အောင်လို့လောက်ကဲလောက်တော့ frame frame ရှာမယ် frame frame ဘယ် frame တော့ရှာ drum drum frame ရှာမယ် drum frame ဆိုရင်ဘယ်လိုလုပ်မှာပြေးသွားကစ်ကစ်ခလေးရင်းနေမြတ်တာတို့ဒီဝိုင်းနေမှာလေခြေထောက်နဲ့နင်းနေကစ်တန်ထွက်အောင်လုပ်ရတယ်ဘယ်လိုလုပ်မှာဒီဝိုင်းပစ္စည်းမပါဘဲနဲ့အတန်ထောက်လုပ်ပစ်တန်ဟိုဒီငါလိုချင်တာဒီဝိုင်းတန်တော့လာမယ်လာမယ်โอ้အတန်လေးရတီးဝိုင်းတန်ရွာသားစိုက်တွန်လည်းမပါဘူးဟိုက်ဟက်လည်းမပါဘူးရှဲတွေလည်းမပါဘဲနဲ့ဒီကစ်တလုံးနဲ့ဆိုလို့ရတဲ့သချင်းတွေရှိဟဲ့လားလောက်ကြည့်တာအိုက်ပါခင်ဗျမင်းညံ့နေရစူတန်ကြပါလေကစ်တလုံးနဲ့ဆိုတဲ့သချင်းတွေဟုတ်ကဲ့ဘာလို့ငါတီးပြမယ်နော်တနာကြပါခင်ဗျာတနာကြပါခင်ဗျာတနာကြပါခင်ဗျာတွေ့မွေမစောရမတဲ့ချင်းနေကြတရုံးသားတစ်ချက်လာဆိုတော့မင်းကဘသူကထဲကြီးပါဘူးဝမ်းမို့လောက်ပါအပြောင်မလုံနဲ့ဒါဆိုကိတန်လေရွာသားကျင်းတတ်တယ်မလားဒီတန်ကိုမချင်းတတ်သေးဘူးဖြစ်တချင်းဖြစ်ဖို့ဟောဒီပြိတ္တသိတယ်အ ਨੇ ဆုံးဟဲ့ဟတ်တန်တို့ဒီရှက်တန်လေးတော့ပါမဖြစ်မှာတပရာကွန်းတန်လို့ပါတော့တပရာကွန်းတန်မိုင်လို့မင်းလောက်တယ်ရရလာမယ်တခြားနာတော့အဲ့ဒါတပနာကွန်းတန်ပေါ့ဟုတ်တယ်ဟုတ်တယ်โอ้เปดันดาบนาอ๋อเฉยน่ะหมอกะแกดูเฉะๆนี่เหรอวะจ๊ะจ๋าเนี่ยแหละตลอดต้องเยนี่ล่ะว่าหมูยาตะคู่แหละหลูรอดิมาดิคิดทะชิ้นผิดปุ๊ดไซทวนตะลุงเนาะป่ะเนาะโหบะกไซทวนตีจ๋าดาบะนี่กว่าตัวละ2မျိုးจ้วยตีไม่หลบูไม่หลบูไอ้อันนั้นไม่หลบูမလို့ဘူးလို့ဘာလို့ပါလဲဟာမင်းလည်းဒွန်ဖြစ်ဖို့ရတော့ကမင်းအဲ့ဒါမပါဘဲနဲ့ဘယ်လိုရမှာတော့နည်းနည်းပြန်မှာပေါ့ဟာဒီလိုပဲပြန်ဖန်လာတယ်ဘုလို့ခစ်တချင်းဖြစ်အောင်ဟိုဘက်ကအတတ်ဒီကမော်တော်ပြီးရမရှိပါဘူးကမင်းဒွန်သန်ဒွန်သန်တီးတန်းကตวนันนี่มินเนใช่ล่ะตะเช็ดล่ะใส่ตวนันน่ะพุ้งซอนนั่นแหละว่ะอะตันลีก็တော့ไม่ซู้เปียถอกดิโหว่ามวยตัวพ่อบามากว่าเดี๋ยวรอบคลิปตัวนี้ไม่ล่ะดาตัวอึมไม่มีဟိုအဲ့ဒါတခုတည်းနဲ့မလုံနဲ့ဟိုငါခစ်တချင်းလေးဆိုရအောင်ပရိသတ်ရှိတက်တည်ပြတဲ့နေနဲ့ဗီဒီယိုလေးတခုလောက်တည်ပြဗီဒီယိုတခုတည်ပြဟိုဟိုဟိုဗီဒီယိုတည်ပြဘယ်ရတော့ချထောက်ထောက်ထောက်ဟောရရရလောလောလောအဲ့ဗီဒီယိုလေးစကြည့်ကောင်းရင်ငါလိုက်ဆိုမှာမကောင်းရင်မဆိုဘူးလောဟောငါတင်များနဲ့ခွဲကချင်ပျက်စီရောနေလေတဘာသူချင်မပြောနိုင်ပြီပေါ့လို့ငါနဲ့ချင်းနေသည်မချားလူချင်းတော့ရအောင်လူတဲ့တော့နေသူပါမင်းမမေတော့သူနဲ့နဲ့များပြည့်တဲ့ဘယ်နဲ့ချင်းလဲပြောအမှန်နဲ့ပြောမခလီရလေငါမနေနဲ့တော့သူနဲ့အမဟုတ်ဘူးငါတချင်းဆိုတာကြိုက်တော့မင်းရိုက်တာရီးနေတာဟဲ့ကောငါတချင်းဆိုတာနားထောင်တာကိုမင်းအဲ့ဖဏကြီးနဲ့ချတာကိုရီးနေတာကျောက်ကကြီးမနေ့မနက်ကလေးကကျောက်ကမကျေနပ်နေတာကျောင်းမော်ကျွေးတဲ့ကြက်သားဖက်သူကြီးတွဲသွားတာ
ဟုတ်ပြီလားအခဲကမကြီးနေလားများနေပြီလို့ဒီကောမမောရတော့ဝါမို့မင်းတို့ဟာကြီးอ่ะဟိုစိုးတော့မစိုးဒါပေမဲ့အမေတို့မှတော့မှန်တာပြောတာနော်ဒီလိုအတ္တမပါရင်ခစ်တဲ့ချင်းကနားတော့မကောင်းဘူးနားတော့မကောင်းဘူးအဲ့ဒါအဲ့ဒါတော့ဘယ်လိုလဲလွဲပါတယ်ဒီမှာမင်းတို့လိုအပိတန်နေမလို့စိုင်းတန်ဘုံတန်ကြီးတန်မောင်းတန်နေတန်နောက်ဆုံးဒီဝဲနဲ့ဒီတဲ့လီဂီတာတန်ဗစ်ဂီတာတန်ကီးဘုတ်တန်တွေမပါဘဲနဲ့အတန်ဖြစ်အောင်လုပ်လို့ရသိကြတယ်နော်ဒိုရီမီဖာဆိုလာဒီဒိုဒါနိုင်ငံညကီဒဲတန်ခွန်လာရတယ်ရတယ်ဘွားမို့ကောင်းမို့လို့ဒါကောင်းရင်လက်ခံတယ်မကောင်းရင်တော့လိုက်ရင်တာတူမှာသိကြလားသိကြတယ်အဲ့တော့ဒိုအိမ်တော့ကလေကွာဒိုဒီမှာအတန်လေးတွေတို့ရှားထားတာလीရတယ်ရတယ်ကြံ့ကြံ့ပမာန်လေးရှားထားတာဘွားမို့ညာအလူရှင်အလူမှာဒီလောက်အပူအရှက်ကျွေးမွေးထားတာမင်းတော့ပကံလုံးနေနဲ့ဘာတောင်းအောင်မှာတော့ငါချောက်တော့ကြောက်ပလောင်းအတွက်ဟင်းတောင်းမလို့ไอ้กอมันลุบบานเนี่ยฮะไอ้กองารู้จินน่ะตันจินรู้จินน่ะมิรบกันลงนี่บาลงนี่อ่ะโดลามั้ยลามั้ยคณะเลยคณะเลยลามั้ยสอจอกก็ไส้กูชี้ไปเอามาแกปริตะส่งไปได้ปองเนี่ยบาดิลงมารู้ไม่ติยะอตันอตันขวนตันปี้ล่ะดีล่ะถูกป่ะฮะยะดิลุบป่ะจันจินมาอฉีปี้ดว่าดิญาအတန်လေးတွေအဲမမဟာဟဲ့ဝါမအတန်ဓမင်းကျွေးုံနဲ့ရောက်ရောက်နေလို့သွားသွားရှာဘာကြတာကန့်နေတော့လေဟုတ်မှာစာတော့ပြီပကံနေလေမလို့ခြင်းမဝါမို့ညာမလို့ခြင်းနဲ့သူ့အတန်းနဲ့ခေတ္တချင်းလုံးမှာဆိုတော့နားထောင်ပဲခေတ္တချင်းနေအောင်နေအောင်ဟိုကျွန်တော်ညီအစ်ဒီဆိုင်းဝါသနာတွေကသူကပါလာမဟုတ်ဘူးရဲ့အဲ့တော့ကျွန်တော်ကကြောက်လို့သာသူကဒီပညာတွေကိုလေ့လာစည်းပူးနေတာဆိုတော့သူတယောက်တည်းအားငယ်နေမဆိုးလို့ကျွန်တော်ကသူ့ကိုအဖော်ပေးမလို့ဘာလို့မလဲယူမလားအဖော်အဲ့ဟာဟိုဘက်ကနေသွားမယူနေလေအတန်ကူပေါ့ကွာမင်းရဲ့လေအတန်ကူကဟုတ်တယ်လေမင်းကဘာလောက်တယ်လို့တော့ကနေသွားကြိုက်ရောငါနဲ့လေးငါစမ်းကြည့်တာဟုတ်ဟာအဲ့လိုသွားဆန်းနေတော့အကန်းကြီးနဲ့တူးနေမှာပေါ့ဟာရုပ်ပညာတွေယူမလို့ချောင်းနေတာသူတို့ကဟာနှဲတွေကိုသူအသိကချတယ်ကဲလှုပ်ဆမ်းပါကဲလှုပ်ဆမ်းပါကဲအဲ့ဒီလိုကြည်လင်ပြတ်သားလာတယ်တဲ့ဟာမမကြောက်ဘယ်ကကြည်လင်ပြတ်သားနေတော့ကြောက်ကိုမကြောက်ဘူးလို့အမောက်ကမုတ်ချင်တယ်ကွာခမရအိုင်နဲ့ပြီးရင်ရေစေးပလိုက်နှာကြီးတော့လိုက်နဲ့ကင်လိုက်တယ်ဘယ်လိုလုပ်မှမကောက်ပိုက်တာနဲ့တော့ကအဲ့ဒီတည်းကဘူးလုံးကြီးတွေထွက်တာကဲရတယ်ဝမ်းမို့နှဲကင်ရင်ပြိတ္တရှင်မှာကောင်းအောင်လှုပ်တတ်ဖို့လိုတယ်ဟုတ်ပြီနော်နှာခေါင်းနှာခေါင်းအောင်ကဲလို့အတန်းစားကြည့်အောင်ဟုတ်ကဲ့ဟုတ်ကဲ့ပြပြလေလောက်ပါဗျာခမရဟာလက်ရိုက်ရိုက်တော့တော့ရိုက်အဲ့တော့တို့ဟိုသချင်းတီးအောင်ရအောင်အေးမိမိနေမောငါတို့တီးမဲ့သချင်းကိုမင်းကဘလားတိုင်းပြန်တီးနိုင်မှာရတယ်ပရိသချင်းလို့မင်းတို့ကလှုပ်လိုက်သိကြလားမင်းတို့ကလှုပ်အဲ့တော့တို့ဟိုသချင်းတီးအောင်ဘာလို့တို့ကလေးလေးကြောင်းမှာစိုးစိုးနေရတယ်ကွာတဲ့ပါတဲ့မလိမ်မှုတို့ကလုံးဝမကြောက်ဘူးမိမိရဲ့လေလုံးဝလာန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 ာမနာနာမနာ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 မနာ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 အလောက်ကြီးစားစားနေမရှင်းနဲ့ရှော့သွားလိမ့်မယ်အဲ့ရည်အဲ့တချင်းလေးစမ်းကြည့်အဲ့လောက်ပါလောက်ကြီးပါလောက်ကြီးပါကဲHey!
ဆိုမင်းတို့တော့ယောက်တောင်းစားလို့ရပြီဗျာတော်တော်ညီတယ်ဗျာဖွဲလေးကဝါမို့သူတို့ကလာသေးတာငါတို့တီးလို့ဘလာလို့တီးတယ်လားလေဒီလောက်လွယ်တဲ့တီးလို့မှသိတော့မတီးတတ်ရင်နာမဲကိုမတတ်တော့ဘူးဆိုင်းကိုတီးမစားဘူးမိရောက်ရလို့လားတိုက်နားတော်လိုက်နားတဲ့မလောက်ဘူးငါငါငါမကြောက်ဘူးမလိမ်ဘူးမိမိရလည်းသူကမကြောက်ဘူးဟာနမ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 ဒီကောင်တော့ငါစားသားတွေအတိအကျရတာမဟုတ်ငါမရတာအတိတော့ရတယ်ကဲအမေတို့မှာတော့သူတို့မှုတ်သွားတယ်သူတို့တီးသွားတယ်အဥစ္စာဘလာလို့တီးတယ်ဟဲ့ဝမ်မူရမစော်ကနဲ့မင်းထက်ကောင်းအောင်ငါလုပ်ပြနေတာတေးကြလားတေးကြလားတေးကြတယ်မြန်မာတချင်းတို့ကလုပ်ပြလို့ तू ကရတာပါဟာပြောပြန်ပြီကွာဒီကောနိုင်ငံညာတချင်းဆိုရင်မင်းရပါမလားဟေးဝမ်မူရတန်တင်မရှိရင်ပြိတက်ရှိအားကြမခံဘူးကိုပြိတက်ကိုလေးလေးစားစားနဲ့အပြင်မခံဒီမှာမင်းရတာရင်လုပ်ပြလုပ်ပြနိုင်ငံညာတချင်းလေးလုပ်ပြကြမှာကိုဟိုတချင်းကွာပေါင်းကလေးလေးတွေဆိုဆိုတာဗာလေAre you sleepy? Are you sleepy? မမေတော့ ይ ခေါ်နေတယ်ကော။ဘာလို့တော့ ይ ခေါ်ဆိုနေရိုးရိုးဆိုလို့မရဘူးလား။ဟိုလိုမောက်နေရတာဟာရိုးရိုးဆိုနေရတာမဟုတ်ဘူး။ Are you sleepy? Are you sleepy? How are you? How are you? ဟိုဆိုတဲ့ဗဇက်ကြီးပေါ့ကွာ။ရတယ်။ Very very thank you. ဟိုအဲ့လားဆိုငါသဘောပေါက်တယ်။ Very very. ဟောမလေးရပါတော့။အရင်မဟုတ်ကြတော့မဟုတ်ဆက်မနော်ဟာဟာမလားရမရတယ်ပြောတော့မရရင်တော့ဒီတော့လွယ်တာများကွာဝမ်းမို့ဟာပရိသတ်တို့သူကအဲ့လိုလုပ်ပြတယ်ကျွန်တော်ကမျက်စိပိတ်ပြီးကိုတိမှာမကြည့်ဘူးဟာဘယ်လိုဒီမှာ Are you sleepy are you sleepy how are you အလုံးသိပါတယ်နော်ကျွန်တော်ကမကြည့်ဘူးဗျဟောလို့မိတ်ဒီမှာနားတော့ဒီမှာဟဲ့လွယ်လို့လွယ်နေတာတူတူငါတို့မှောက်နေတော့အကြာကြီးပါအဲ့လေသူ့ကြခဏလေးနဲ့ပြီးမဖြစ်နိုင်အလားတော့မင်းတို့အမားနေပြီနဲ့တူတယ်နော်ကောင်းမားတာမဟုတ်ဘူးဝါမို့ပရိသတ်ယုံအောင်လို့ကျွန်တော်ကဘလာတိုင်းအပြင်းနဲ့တိတာမင်းတို့ကဒီလိုလေးသွားတာငါလားစိန်မခေါ်နဲ့ကဲဝါမို့ရေဟာမင်းတို့တီးလုံးကိုငါတီးပြတယ်ဟုတ်ပြီနော်အဲဆိုဟိတို့တော့ဝါတီးအောင်ကွာလျက်ပန်းလေးခွေနဲ့လောက်အောင်မေလျက်ပန်းနဲ့အဲ့လောက်ဆိုရင်ပရိသတ်အိတ်သွားလိမ့်မယ်ဝါမို့အိတ်သွားလိမ့်မယ်ကျွန်တော်တီးတဲ့တီးလုံးပရိသတ်တူတူလေးရေမင်းတို့ကပြန်တီးပြရရင်ဒီမရရင်သိမ်းတော့မင်းတီးတဲ့တီးလုံးကိုငါတို့ကပြန်တီးရမယ်ရလားပြောဟဲ့သိမ်းတော့မင်းတို့တီးရဲ့တီးလုံးဝမ်းမူရလိုက်မတီးနိုင်ဘူးဆိုရင်ပြောရကဲငါရဲ့35သိန်းတန်းဒီတီးကိုမင်းယူလိုက်တော့35သိန်းနဲ့ဒီတီးကဘယ်မှာတော့ထီပေါက်ရင်ဝဲမှာထီရလဲလွဲ့လွဲ့နေဟုတ်ထီတောင်မျောမှန်းနေသေးတယ်ဗျာနော်ကဲလာတော့လားတော့ကြည့်လိုက်တီးလုံးကတော်တော်လေးအိကျွန်တော်ကဒီပကံနေကိုထပ်မှာဟုတ်ပကံနေထပ်ပဲကြတော့အတန်းကောင်းအောင်တီးပြမယ်ပေါ့ကောင်းအောင်တီးပြမှာကဲလှုပ်ရှားကဲတတန်ချင်းစီမချတော့ခွနှလုံးလုံးထပ်မှာခွနှလုံးလုံးထပ်မယောင်ခဏလေးဆိုဒါပြညာရှင်မလို့လေလူရမယ်ခွနှလုံးလုံးထပ်ပြီးလိုက်ကြည့်ရမယ်ဒါပညာသားပါပါဒီလိုညံ့တယ်ပေါ့အေးပေါ့ပေါ့ခွနှတန်းပေါ့သူကအဲ့ဒီဒါ
ပြန်ရရှိပါတိကျတာဒါအမေဒါဘဟုတုတာပဲလေမထပ်ပြီနော်တေချာကြည့်ဟုတ်ကဲ့ထပ်ပြီးရင်မပြီမပြီးရင်ဒီဘက်လက်မယ်အဲဒီဘက်လက်ပြီးရင်ပြမီအော်ပြမယ့်ရင်းနဲ့ဒီဘက်လက်ပြီးတဲ့လှုပ်တော့သေးတာမရဘူးတယောက်ကတော့လမ်းမြောက်တော့ပြီလှုပ်ရရင်လို့မရရင်ပြန်တော့အချိန်မရောငါခင်းသေးဆိုတော့မှာလို့ဒီမှာသေးတော့ဟာလို့ဟာလို့ဘင်းကတော့တော့ထင်သေးလိုက်မထင်သေးတာမဟုတ်မင်းမရဘူးထင်လို့ကိုစောက်
ပြချင်အားမငါဆီရလို့ခါပါယောမဟုတ်ပြိုင်စမ်းဟာဆိုင်ရကျွန်တော်